Garu yesi betalo yaji yame Garu tan dui mitali o ma be Garu yeta chonye lu twa yin twa me Garu twi mya ga ye twi li o ma be Gido မြန်မာနိုင်ငံသူနိုင်ငံသားအပေါင်းဘေးရန်ရဲ့အသက်တွေကကင်းဝေးပြီးကိုယ်စိတ်နှပါလုံခြုံအေးချမ်းကြပါစေလို့ PVTV အဖွဲ့သားတွေကဆုတောင်းမေတ္တာပို့သလိုက်ရပါတယ်။အခုချိန်ကစပြီး PVTV သတင်းတွေကိုတင်ဆက်ပြီးတော့မှာပါ။ကျွန်မထထိုင်ကြရအောင်ပါ။ဒီကနေ့အောက်တိုဘာလ4ရက်နေ့အင်္ဂါနေ့အတွက်တင်ဆက်ပေးမယ့်သတင်းတွေကတော့2022ခုနှစ်အတွင်းမှာ CDN ဝန်ထမ်း 2400 ကျော်အတွက်ချက်ငွေ 3500 ကျော်ပံ့ပိုးကူညီခဲ့တယ်လို့ပြည်ထောင်စုလွှတ်တော်ကိုစားပြုကော်မတီ CRPH ထုတ်ပြန်လိုက်တဲ့သတင်း။နှွေဦးဒေါ်လာရေးအကောင့်အောင်ပြင်ဆင်ပြီးပါကဒုတိယအကြိမ်ပြည်သူညီလာခံကျင်းပပေးမယ်လို့ NUCC အသိပေးလိုက်တဲ့ဆိုတဲ့သတင်း။အမျိုးသားညီညွတ်ရေးအစိုးရ80ကြိမ်မြောက်အစိုးရအဖွဲ့အစည်းဝေးဖြစ်လို့တဲ့ဆိုတဲ့သတင်း။ကမ္ဘလူမြို့နယ်အတွင်းမှာအကြမ်းဖက်စစ်တပ်ကလက်နက်ကြီးတွေဖြစ်ပြီးစစ်ကြောင်းထိုးလာလို့ဒေသခံပြည်သူထောင်ထဲချီပြီးထွက်ပြေးနေရတဲ့ဆိုတဲ့သတင်းနဲ့ဒီကနေ့အတွက်မြန်မာနိုင်ငံတဝန်းကလူမျိုးပေါင်းစုံဘာသာပေါင်းစုံပါဝင်တဲ့ဆင်အနာရှယ်အမြင့်ပြည့်ချီမုံရေးလူလူဆန္ဒပြပွဲတွေသတင်းကိုတင်ဆက်ပေးမှာပဲဖြစ်ပါတယ်ပထမဆုံးတင်ဆက်ပေးမှာကတော့2022ခုနှစ်အတွင်းမှာ CDN ဝန်ထမ်း2400ကျော်အတွက်ကျပ်ငွေ 3500 ကျော်ပတ်မှုကူညီခဲ့တယ်လို့ပြည်ထောင်စုလွှတ်တော်ကိုစားပြုကော်မတီ CRPH ထုတ်ပြန်လိုက်တဲ့သတင်းမှာ2022ခုနှစ်အတွင်းမှာ CRPH ရဲ့ပြည်သူ့ရေးရာကော်မတီက CDN ဝန်ထမ်း2400ကျော်အတွက်ကျပ်ငွေ 3500 ကျော်ပတ်မှုကူညီခဲ့တယ်လို့ပြည်ထောင်စုလွှတ်တော်ကိုစားပြုကော်မတီကအောက်တိုဘာလ2ရက်နေ့မှာထုတ်ပြန်ခဲ့ပါတယ်ကြည့်သူရီယာကော်မတီကအရေးပေါ်ကူညီပံ့ပိုးမှုတွေမှာကျန်းမာရေးနဲ့မိဖွားစရေးအတွက်3ချက်စာဝတ်နေရေးအခက်အခဲအတွက်9000ချက်နှုန်းနဲ့ခေါင်းစဉ်3ခုနဲ့အဓိကပံ့ပိုးလျက်ရှိပြီးကွယ်လွန်ဖန်စည်းကံနဲ့နေအိမ်ရွှေ့ပြောင်းတာတခြားအရေးပေါ်ကိစ္စရပ်တွေအတွက်လည်းအလင်းတင်တယ်လို့ကူညီဆောင်ရွက်ပေးလျက်ရှိတယ်လို့ထုတ်ပြန်ထားပါတယ်။အဲဒီလိုကူညီထောက်ပံ့လျက်ရှိရမှာ2022ခုနှစ်အတွင်းပြည်သူ့ရေးရာကော်မတီအနေနဲ့စီရီယံဝန်ထမ်း2400ကျော်အတွက်မြန်မာကျပ်ငွေ 3,500 ကျော်ကိုပံ့ပိုးကူညီပေးခဲ့ပြီးဖြစ်တယ်လို့ဖော်ပြထားပါတယ်။ဒီလိုထောက်ပံ့ကူညီရမှာပြည်သူ့ရေးရာကော်မတီကနိုင်ငံတကာမှအလှရှင်တွေရဲ့လှူဒါန်းငွေတွေအလှရှင် application နဲ့ Sprint Legend YouTube Channel တို့ရဲ့ကြော်ညာတို့မှရရှိတဲ့ဝင်ငွေတွေနဲ့အမှန်တကယ်လိုအပ်လျက်ရှိတဲ့ CDN ရဲ့အရေးပေါ်ကိစ္စရပ်တွေကိုကူညီပံ့ပိုးနေတာလို့ထုတ်ပြန်ချက်မှာဖော်ပြထားပါတယ်။ပြည်သူ့ရေးရာကော်မတီကသက်ဆိုင်ရာပြည်နယ်နဲ့တိုင်းဒေသကြီးတွေမှလွှတ်တော်ကိုယ်စားလှယ်တွေရဲ့ထောက်ခံချက်နဲ့တင်ပြလာတဲ့နီလန်အလို့ရှင် Facebook page ကဆက်သွယ်တင်ပြတာတွေကိုသက်ဆိုင်ရာပြည်내နဲ့တိုင်းဒေသကြီးတွေကလွှတ်တော်ကိုယ်စားလှယ်တွေ 4K person တွေကိုပြန်လည်စီစစ်အတည်ပြုတဲ့နီလန်အစရှိတာတွေကနေရောက်ရှိလာတဲ့ CDN ဝန်ထမ်းတွေကိုစီစစ်အတည်ပြုထောက်ပံ့နေတာဖြစ်ပါတယ်။ဒါအပြင်ပြည်သူ့ရေးရာကော်မတီက CDN ဝန်ထမ်းတွေရဲ့ရေးရာကိစ္စရပ်တွေနဲ့ဆက်လင်းပြီးအမျိုးသားညီညွတ်ရေးအစိုးရမှသက်ဆိုင်ရာဝန်ကြီးဌာနတွေနဲ့လည်းချိတ်ဆက်ပူးပေါင်းကူညီဆောင်ရွက်ပေးနေတယ်လို့ဖော်ပြထားပါတယ်။ဆလတ်တင်ဆက်ပေးမှာကတော့ຫນွေဦးတော်လှန်ရေးအကောင့်အောင်ပြင်ဆင်ပြီးပါကဒုတိယအကြိမ်ပြည်သူညီလာခံကျင်းပမယ်လို့ NUCC အသိပေးလိုက်တဲ့သတင်းမှာຫນွေဦးတော်လှန်ရေးပုံမှုအကောင့်လာစေရန်သုံးသပ်ပြင်ဆင်မှုတွေအမြန်ဆုံးလှုပ်ဆောင်ပြီးစီတာနဲ့တပြိုင်နက်ဒုတိယအကြိမ်ပြည်သူညီလာခံအားကျင်းပသွားမယ်လို့အမျိုးသားညီညွတ်ရေးအတိုင်ပင်ခံကောင်စီ NUCC ကအောက်တိုဘာလ4ရက်ရက်စွဲနဲ့ထုတ်ပြန်လိုက်ပါတယ်NUCC အနေနဲ့ Federal Democracy ပြည်ညံအရပြည်သူညီလာခံကို6လတကြိမ်ကျင်းပရမှာဖြစ်ပြီးပထမအကြိမ်ပြည်သူညီလာခံကိုယခုနှစ် January လကပြုလုပ်ခဲ့တာပါ
ဒုတိယအကြိမ်ကိုဇူလိုင်လအတွင်းကျင်းပမှာဖြစ်ပေမဲ့နိုင်ငံရေးဖြစ်ထွန်းမှုဖြစ်စဉ်တွေအရနှွေဦးတော်လှန်ရေးပုံမှန်အားကောင်းလာစေဖို့အတွက်သုံးသပ်ပြင်ဆင်မှုများလှုံ့ဆော်ရန်ရှိလာလို့ဒုတိယအကြိမ်ပြည်သူညီလာခံကိုတတ်မှတ်ထားတဲ့အတိုင်းကျင်းပရန်ခက်ခဲခဲ့ရတယ်လို့ထုတ်ပြန်ခဲ့တာပါ။ပြီးခဲ့တဲ့ပထမအကြိမ်ညီလာခံမှာနှွေဦးတော်လှန်ရေးတစုလုံးအတွက်အရေးကြီးတဲ့အတိပြုဆုံးဖြတ်ချက်တွေလှုံ့ဆော်နိုင်ခဲ့ကြောင်းလည်းအသိပေးဖော်ပြထားပါတယ်။အခုတင်ဆက်ပေးမှာကတော့အမျိုးသားညီညွတ်ရေးအစိုးရ80ချိန်မြောက်အစိုးရဘွဲ့အစည်းအဝေးပြုလုပ်တဲ့ဆိုတဲ့သတင်းပါ။အမျိုးသားညီညွတ်ရေးအစိုးရရဲ့80ချိန်မြောက်အစိုးရဘွဲ့အစည်းအဝေးကိုဒီကနေ့မနက်10နာရီမှာပြုလုပ်ခဲ့ပါတယ်။အစည်းအဝေးကိုယာယီသမ္မတဒူဝါလက်ရှိလာပြည်ထောင်စုဝန်ကြီးချုပ်မန်ဝင်းခိုင်တန်းတို့အပါအဝင်ပြည်ထောင်စုဝန်ကြီးတွေနဲ့ဒုဝန်ကြီးတွေတက်ရောက်ခဲ့တာပါ။အစည်းအဝေးမှာယာယီသမ္မတဒူဝါလက်ရှိလာကအဖွဲ့မိန့်ခွန်ပြောကြားခဲ့ပြီးတဲ့နောက်ပြည်ထောင်စုဝန်ကြီးချုပ်ကမိန့်ခွန်ပြောကြားခဲ့ပါတယ်။ယာယီသမ္မတဒူဝါလက်ရှိလာကခုခံတော်လှန်စစ်ကိုမြေပြင်မှာလက်တွေ့ဆင်နွှဲနေရတဲ့ပြည်သူကာကွယ်ရေးအဖွဲ့တွေပကဖာတွေကိုနိုင်နိုင်နေနေထိတွေ့ဆက်ဆံဖို့လိုတယ်။လိုအပ်တဲ့အထောက်ပံ့တွေကိုလည်းအချိန်အခါမလင့်စေဘဲတတ်နိုင်သမျှစူးစမ်းပြီးတော့စီမံထောက်ပံ့ကြဖို့တိုက်တွန်းလိုပါတယ်။မြေပြင် PDF တွေအချင်းချင်းနားလည်မှုတွေမကွဲလွဲအောင်နိုင်ငံရေးအရာတိုင်ပင်တိုက်ထားကြဖို့လည်းဝန်ကြီးများအားလုံးဝိုင်းဝန်းကြိုးပမ်းပေးကြပါ။လူလူနဲ့ကင်းကွာတဲ့နိုင်ငံရေးခေါင်းဆောင်တွေအဖြစ်အမျိုးသားညီညွတ်ရေးအစိုးရအဖွဲ့ဝင်တွေအားလုံးကိုကျွန်တော်အနေနဲ့မမြင်ချင်ပါဘူးလူလူနဲ့တသားတည်းယက်တီကြဖို့သက်ဆိုင်ရာမဟာမိတ်အင်အားစုတွေအချင်းချင်းကြားစီးလုံးညီညွတ်ကြဖို့အမြဲဝရိယထုတ်နေကြဖို့လိုကြောင်းပြောချင်ပါတယ်လို့ပြောကြပါတယ်ဆက်လက်ပြီးတော့လည်းမြေဥတော်လည်းလှုပ်ရှားမှုအတွင်မှာနိုင်ငံရေးပြည်ညံတစ်ခုကြစ်ကြစ်လစ်လစ်ပေါ်ထွန်းလာရေးကိုအာရုံစိုက်ကြပါအုပ်စုအကျိုးစီးပွားထက်လူမှုအကျိုးစီးပွားအပေါ်အခြေခံသောနိုင်ငံရေးပြည်ညံနဲ့နိုင်ငံရေးမူဝါဒတွေဖြစ်ဖို့လဲလိုပါတယ်လို့ယာယီသမ္မတဒူဝါလက်ရှိလာကပြောပါတယ်။ဒါ့အပြင်အစိုးရအဖွဲ့ဝင်ဝင်ကြီးတွေအနေနဲ့အကြမ်းဖက်စစ်ကောင်စီကိုအဖက်ဘက်ကနေအကြက်တဲဆိုင်အားဝိုင်းဝန်းပိတ်ဆို့လှုံ့ဆော်ရမယ်။အကြမ်းဖက်စစ်ကောင်စီကသူ့အတွက်ဂေပေါက်ကြီးကြီးတပေါက်ရလိုက်တာနဲ့ရှင်သန်ရက်တီနိုင်မှာဖြစ်တယ်ဆိုတာအထူးသတိပြုဖို့ဒါကိုသတိချက်ပြီးတော့အာယုံဆိုင်ပိတ်ဆို့ဟန်တားကြဖို့စစ်ဆောင်ပြည်သူတွေနဲ့စီရီယန်တွေအတွက်နိုင်ငံတကာအဖွဲ့အစည်းတွေနဲ့ချိတ်ဆက်ပြီးထိထိရောက်ပတ်ဖို့ကူညီဖို့လက်နက်ကိုင်တော်လှန်ရေးကအခဲဆက်တာကြောင့်အချိန်ကာလတူတူလေးအတွင်းမှာတက်စစ်ချိုးအပြောင်းလဲတွေရုတ်တရက်ချိုးခွေ့ပြောင်းလဲတတ်တာကိုလည်းသတိချက်ဖို့လိုတယ်ဆိုတာတွေကိုပြောကြားခဲ့ပါတယ်။ပြည်တော်စုဝန်ကြီးချုပ်မန်ဝင်းခိုင်တန်းကတော်လှန်ရေးကာလဖြစ်တာကြောင့်တပတ်ဆိုတဲ့ကာလအတွင်းမှာကိုပဲနိုင်ငံရေးအခြေအနေတွေနိုင်ငံခြားရေးအခြေအနေတွေမဟာမိတ်တွေနဲ့ဆက်ဆံရေးအခြေအနေတွေမြေပြင်ကစစ်ရေးအခြေအနေ၊စီမံအုပ်ချုပ်မှုအခြေအနေတွေအားလုံးဟာတစ်နေ့နဲ့တစ်နေ့စဉ်းစားချက်တွေလောက်ကင်ဆောင်ရွက်ရတာတွေမှာအပြောင်းအလဲတွေရှိနိုင်တာပေါ့ကျွန်တော်တို့အမျိုးသားညီညွတ်ရေးအစိုးရအနေနဲ့မျက်ခြေမပြတ်စီမံဆောင်ရွက်ကြဖို့လိုအပ်ပါတယ်လို့ပြောကြပါတယ်ဆက်လက်ပြီးတော့လည်းတော်လှန်ရေးတစ်ခုဆင်နွှဲကြရဲဆိုရမှာအားလုံးပြည့်ပြည့်စုံတဲ့အထိန်ထိတော့စောင့်လို့မရတာအမှန်ပါလိုအပ်ချက်တွေရှိတာမှန်ပေမဲ့လည်းတော်လှန်ရေးအင်အားစုတွေအားလုံးအထုတကွာလက်ချင်းချိတ်ပြီးတော့ရင်ဆိုင်ကြောဖြဲကြမှာဖြစ်ပါတယ်လို့ပြည်ထောင်စုဝန်ကြီးချုပ်ကပြောကြားခဲ့ပါတယ်ဒါပြင် Federal Democracy နိုင်ငံတော်အတွက်တိုင်းနာမဟာမိတ်တွေအပါအဝင်တော်လှန်ရေးအင်အားစုတွေအားလုံးအထူးတကားပူးပေါင်းပြီး Federal Democracy Charter ကိုအခြေခံထားတဲ့ကြားကာလဖွဲ့စည်းပေါ်အခြေခံဥပဒေပေါ်ပေါက်ရေးကိုလည်းအမျိုးသားညီညွတ်ရေးအတိုင်းပင်ခံကောင်စီမှတက်ညီလက်ညီဆောင်ရွက်နေကြတယ်။ဒီတော်လှန်ရေးဟာထူးခြားတဲ့တော်လှန်ရေးဖြစ်တယ်။အရင်ကမြမသမိုင်းတလျှောက်မရခဲ့ဘူးတဲ့ညီညွတ်မှုအင်အားတွေနဲ့ဆက်အနာရှင်ကိုအမြင့်ဖြတ်တိုက်ထုတ်နေရတဲ့တော်လှန်ရေးဖြစ်တယ်။ဒီလိုညီညွတ်မှုတွေနဲ့အတူတကွသွားနေကြတဲ့ဒီတော်လှန်ရေးဟာမအောင်မြင်စရာကိုမရှိဘူးဆိုပြီးတော့လဲပြောကြခဲ့ပါတယ်။အစည်းအဝေးမှာစီမံကိန်းဗန်နာရေးနဲ့ရင်းနှီးမြှုပ်နှံမှုဝန်ကြီးဌာနပြည်ထောင်စုဝန်ကြီးဦးတင်ထွန်နိုင်ကတနစ်တာအစီအမံနဲ့ဆက်လင်းပြီးပြင်ဆင်ဆောင်ရွက်နေမှုတွေကိုရှင်းလင်းတင်ပြတာ International Aid Coordination Commission အတွေ့အမှုတက်ဖြစ်သူဒေါက်ခင်မမမျိုးက International Aid Coordination Commission ရဲ့လုပ်ငန်းပြီးစီးဆောင်ရွက်မှုတွေကိုတင်ပြတာတွေပြုလုပ်ခဲ့ပါတယ်။အဲ့ဒီနောက်မှာတော့ပြည်ထောင်စုဝန်ကြီးချုပ်ကတင်ပြလာတာတွေကိုပြန်လည်ရှင်းလင်းဆွေးနွေးပြီးယာယီသမ္မတကညီကုံချုပ်အမှားစကားပြောကြားကအစည်းအဝေးကိုရုပ်သိမ်းခဲ့ပါတယ်ဆလတ်တင်ဆက်ပေးမှာကတော့ကမ့်ဘလူးမြို့နယ်အတွင်းမှာအကြမ်းဖက်စစ်တပ်ကလက်နက်ကြီးတွေနဲ့ပစ်ပြီးစစ်ကြောင်းထိုးလာလို့ဒေသခံပြည်သူထောင်နဲ့ချီပြီးထွက်ပြေးနေရတယ်ဆိုတဲ့သတင်းပါစကိုင်းတိုင်းကမ့်ဘလူးမြို့နယ်အတွင်းကကြေးရွာတွေကိုအကြမ်းဖက်စစ်တပ်ကလက်နက်ကြီးတွေနဲ့ပစ်ပြီးစစ်ကြောင်းထိုးလာတဲ့အတွက်ဒေသခံပြည်သူတွေထောင်နဲ့ချီပြီးတော့ထွက်ပြေးတိမ်းရှောင်နေရပါတယ်။ကမ့်ဘလူးမြို့နယ်မြောက်ပိုင်းကချက်ကုန်းရွာမှာ
အင်းအား60ကျော်ပါတဲ့အချမ်းဘတ်စစ်ကြောင်းကဒီကနေ့မနက်6နာရီကျော်လောက်မှာစော်ချောင်းရွာကိုလက်နက်ကြီးနဲ့ပစ်ခတ်ဝင်ရောက်လာတာဖြစ်တယ်လို့ဒေသခံတွေကပြောပါတယ်။ကျောင်းလှတက်ချွာလှုပ်ရှားသူများအဖွဲ့ကတော့အချမ်းဘတ်စစ်တပ်ကအလေကုံရွာ၊တင်တော်ရွာနဲ့လွင်ကြီးရွာတွေကဒေသခံပြည်သူတွေပါထွက်ပြေးတိမ်းရှောင်နေရတယ်လို့သတင်းထုတ်ပြန်ထားပါတယ်။ဒါအပြင်စကိုင်းတိုင်းမုံရွာချောင်းဦးလန်နဲ့မုံရွာအရတော်လန်နေကိုဖျက်ဆီးသွားလာခြင်းမပြုဘဲဒေသကာကွယ်ရေးအဖွဲ့တွေကဒီကနေ့မှသတိပေးပြီးတော့ကြီးညာချက်ထုတ်ပြန်ထားပါတယ်။ God of မုံရွာအဖွဲ့ကစီရေးအခြေအနေအရခီးသွားပြည်သူတွေလုံခြုံဘေးကင်းမှုအတွက်လမ်းအသုံးပြုမှုခေတ္တရပ်နှားကြဖို့အတွက်လည်းမေတ္တာရက်ခံထားပါတယ်။အကြံဖတ်စစ်တပ်ကစကိုင်းတိုင်းမကွေတိုင်းချင်းပြည်နယ်ကရင်ပြည်နယ်နဲ့ကရင်နီပြည်တွေမှာစစ်ကြောင်းထုတ်ပြီးပြည်သူတွေကိုဖမ်းဆီးတပ်ဖြတ်တာနဲ့နေအိမ်တွေကိုမိရှုဖျက်ဆီးမှုတွေပြုလုပ်နေတာပါကုလသမဂ္ဂအဖွဲ့အစည်းတွေရဲ့စည်ရင်ထုတ်ပြန်ချက်အရဆိုရင်စကိုင်းတိုင်းအတွင်းမှာပဲစစ်ဘေးရှောင်နေရတဲ့ပြည်သူ9သိန်းကျော်တိရှိတယ်လို့ဆိုထားပါတယ်တနိုင်ငံလုံးအတိုင်းအတာနဲ့အာဏာသိမ်းပြီးတဲ့နောက်မှာစစ်ဘေးရှောင်နေရသူပြည်သူအရေအတွက်ဟာတက်တန်းကျော်တိရှိနေတာလည်းဖြစ်ပါတယ်ခုနောက်ဆုံးအနေနဲ့မြန်မာနိုင်ငံတဝန်းကလူမျိုးပေါင်းစုံဘာသာပေါင်းစုံပါဝင်တဲ့ဆင်အာနာရှင်အမြင့်ပြည့်ချေမှုရေးလူလူဆန္ဒပြပွဲသတင်းတွေကိုစူးစီးတင်ဆက်ပေးပါရောင်းမယ်။ရင်းမပင်အရှိချက်မှာတော်လန့်ပြည်သူတွေကကက်တီရှင်မရှာဒုတ်ကြီးရွာဆိုတဲ့စသားတွေကိုကင်ဆွဲပြီးအကြမ်းဖက်စစ်တပ်ဆန့်ကျင်ရေးညနေစည်းစားတပိတ်ကိုပြုလုပ်ခဲ့ပါတယ်။ဆန္ဒပြတော်လန့်ပြည်သူတွေကကက်တီရှင်မရှာဒုတ်ကြီးရွာဆိုတဲ့စသားတွေSFNUGN Our Ambassador Rijetti Tata ဆိုတဲ့စာသားတွေကိုကင်ဆောင်ပြီးဆင်အာနာရှင်ချေမုံရေးချစ်တဲ့ဆန္ဒပြခဲ့တာပါတဝဲခရိုင်တရချောင်းမြို့နယ်မှာတော့အမျိုးသမီးတွေဦးဆောင်တဲ့တပိတ်စစ်ကြောင်းကအကြမ်းဖက်ဆင်အာနာရှင်ချေမုံရေးဆန္ဒပြတပိတ်ကိုဒီကနေ့မှပြုလုပ်ခဲ့ပါတယ်ဆန္ဒပြတော်လှန်ပြည်သူတွေကအမျိုးသမီးတူအောင်အာနာရှင်စနစ်ကြာရှုံးစေရမည်စာတမ်းကိုကင်ဆောင်ပြီးတော့အကြမ်းဖက်ဆင်အာနာရှင်ချေမုံရေးချစ်တဲ့ခဲကြောင်းသိရပါတယ်ရဲမပင်မြို့နယ်ရွှေနယ်သွေးတပိတ်စစ်ကြောင်းက913ရဲမြောင်အဖြစ်ဆင်အာနာရှင်စန့်ကြီးဆန္ဒပြတပိတ်ကိုဒီကနေ့မှပြုလုပ်ခဲ့ပါတယ်။ဆန္ဒပြတော်လှန်ပြည်သူတွေက SFNUGN Our Ambassador Rijetti Tata ဆိုတဲ့စာသားတွေကိုကင်ဆောင်ပြီးအကြမ်းဖက်ဆင်အာနာရှင်အမြင့်ပြည့်ချေပုံရေးချီတက်ဆန္ဒပြခဲ့တာပါ။မန္တလေးတိုင်းပြည်ကြီးတခွန်ဆရာတော်ဦးဆောင်နဲ့ပြည်ကြီးတခွန်တပိတ်အင်အားစုတွေကအကြမ်းဖက်ဆင်အာနာရှင်စန့်ကြီးဆန္ဒပြတပိတ်ကိုဒီကနေ့မှပြုလုပ်ခဲ့ပါတယ်။ဆန္ဒပြတော်လှန်ပြည်သူတွေကအကြမ်းဖက်စစ်တပ်ကြရှုံးရေးစတမ်းကိုကင်ဆောင်ပြီးဆင်အာနာရှင်စန့်ကျင်ရေးတပိတ်ကိုပြုလုပ်ခဲ့တာပါရေမပင်ဆလင်းကြီးရွာပေါင်းစုံတပိတ်ကတော့982ရဲ့မြောက်ဖြစ်နေအကြမ်းဖက်စစ်တပ်ကြရှုံးရေးဆန္ဒပြတပိတ်ကိုပြုလုပ်ခဲ့ပါတယ်ဆန္ဒပြတော်လှန်ပြည်သူတွေက SFNUGN Our Ambassador Rijetti Tata ဆိုတဲ့စာသားတွေကိုကင်ဆောင်ပြီးအကြမ်းဖက်ဆင်အာနာရှင်အမြင့်ပြည့်ချီးမွမ်းရေးချစ်တက်ခဲ့တာပါဒေသခံတော်လှန်ပြည်သူတွေကနေမြင့်မငိတက်မှုတွေကြားရကနေပဲအကြမ်းဖက်စစ်တပ်ကြရှုံးရေးဆန္ဒပြတပိတ်ကိုနေဆင်ပြုလုပ်နေပါတယ်။ဒါကတော့အောက်တိုဘာလ4ရက်နေ့သတင်းတွေနဲ့အတူလူလူဆန္ဒပြပွဲသတင်းတွေကိုစုစည်းတင်ဆက်ပေးခဲ့တာဖြစ်ပါတယ်။ကျေးဇူးတင်ပါတယ်ရှင်။မြန်မာနိုင်ငံသူနိုင်ငံသားပေါင်းစိတ်ရောကိုယ်ပါလုံခြုံငြိမ်းချမ်းကြပါစေကြောင်း PPTV ဖွယ်သားများကဆုတောင်းမေတ္တာပို့သလိုက်ရပါတယ်။အခုချိန်ကစပြီးတိုင်းရင်းသားညီနောင်အင်အားစုတွေပြည်သူ့ကာကွယ်တပ်မတော် PDF တပ်သားတွေနဲ့ပြည်သူလူထုတို့ရဲ့အရှိန်ဟုန်မြင့်လာတဲ့တိုက်ပွဲသတင်းတွေစူးစီးတင်ဆက်ပေးသွားမှာဖြစ်ပါတယ်။ကျွန်တော်အောင်ရွေးဦးပါ။ပရမအုပ်စွာပလောရင်စစ်တပ်စစ်ကြောင်းကို PDFKNDO နဲ့ KPDF တပ်ဖွဲ့များကပူးပေါင်းတိုက်ခိုက်မှုစစ်သား20ကျော်တေဆုံးခဲ့တဲ့သတင်းကိုတင်ဆက်သွားမှာဖြစ်ပါတယ်။တနင်္လာနေ့တိုင်းပလော့မြို့နယ်တွင်စစ်ကောင်စီရင်နှန်းကို PDF, KNDO နဲ့ KPDF တပ်ဖွဲ့များကပူးပေါင်းတိုက်ခိုက်ရာစစ်သား20ကျော်တေဆုံးခဲ့ကြောင်းမဟာမိတ်ပူးပေါင်းတပ်ဖွဲ့များကသတင်းထုတ်ပြန်ပါတယ်။အောက်တိုဘာ3ရက်မွန်းလွဲ2နာရီခန့်အချိန်မိဖက်မှပလောတို့ဥတီတက်လာသောစစ်ကားနှစီးနှင့်လမ်းကင်းယူပေးနေသောစစ်ကားတို့ကို KNDO PDF ပူးပေါင်းတပ်ဖွဲ့များကပူးပေါင်းတိုက်ခတ်ခြင်းဖြစ်ကြောင်းထိုပစ်ခတ်မှုတွင်စစ်ကားနှစီးပျက်စီး၍စစ်သားများ20ကျော်သေဆုံးခြင်းဖြစ်ကြောင်းမဟာမိတ်ပူးပေါင်းတပ်ဖွဲ့တွင် KNDO KPDF PDF ပလောပကဖနှင့်မဟာမိတ်ပူးပေါင်းတပ်ဖွဲ့တို့အတူတကွပစ်ခတ်တိုက်ခတ်ခဲ့ခြင်းဖြစ်ကြောင်းသိရပါသည်
ရင်းနောက်မြေဖက်တွင်ဥတီတက်လာခဲ့သောစစ်ကားနှစ်စီးကိုပလော့ပါကာဖာ၏အဖွဲ့ဝင်ဖြစ်သည့်အရိတ်ပျောက်ကြားတပ်ဖွဲ့ PSGF တပ်ဖွဲ့များထပ်မံမိုင်းဆွဲတိုက်ခတ်ရာတွင်ထိခိုက်ဒေဆုံးမှုရှိခဲ့ကြောင်းအဆိုပါတိုက်ခတ်မှုနှစ်ကြိမ်တွင်စစ်ကားစစ်သား20ဦးကျော်ဒေဆုံးပြီး10ဦးဒဏ်ရာရရှိကြောင်းစစ်သားလောင်းမြောက်ကိုအောက်တိုဘာ3ရက်နေ့ည8နာရီခွဲအချိန်ကတည်းကစစ်ကားနှစ်စီးဖြင့်ပြန်လည်တည်ဆောင်သွားကြောင်းသတင်းထုတ်ပြန်ထားပါသည်ဆက်လက်ပြီးစားလင်းချင်းတွင်တနက်လွယ်ပြီးဈေးလာဝယ်သည့်ညောင်မင်းကြီးရဲစခန်းမှရဲလေးဦးပြစ်ခတ်ခံရပြီးတနက်လေးလက်ရရှိခဲ့တဲ့သတင်းကိုတင်ဆက်ပါပါအောက်တိုဘာ3ရက်နေ့နံနက်ပိုင်းစားလင်းချင်းမြို့နယ်ညောင်မင်းကြီးနနခင်းဈေးတို့ညောင်မင်းကြီးရဲစခန်းမှရဲလေးဦးဖြစ်ကြသည့်ရဲတုတကြက်ညီညီထွေးရဲတုတကြက်စီသူစိုးရဲတပ်သားအောင်ဆန်းဝင်းနှင့်ရဲတပ်သားဇင်ကိုဖြိုးတို့တနက်များလွဲ၏ဈေးဝယ်ထွက်လာကြကြောင်းရဲလေးဦးကိုကားတစ်စီးဖြင့်လာရောက်ပစ်ခတ်ပြီးရဲလေးဦးစလုံးတေဆုံးကလက်နက်လေးလက်ကိုတင်းစီးသွားကြောင်းသိရှိရတာပါကဏီတွင်စစ်ကောင်စီထောက်ပို့ရင်ရင်အုပ်စုပစ်ခတ်ခံရပြီးဒစီးမီလောင်စစ်သားအထိတ်ကိတ်များတဲ့တွင်ဆက်လက်တင်းဆက်မှာပါစကိုင်းတိုင်းကဏီမြို့နယ်ကမ်းမြို့ဒေသတွင်စစ်ကောင်စီစစ်သည်မော့ဒစီးပါထောက်ပို့ရင်73စီးအုပ်စုကိုဒေတာကာကွယ်အဖွဲ့များကအောက်တိုဘာ3ရက်ယမနေ့၌ပြစ်ခတ်တိုက်ခတ်ခဲ့ရာထောက်ပို့တင်မော်ဒစီးမီးလောင်သွားပြီးစစ်သား15ဦးတေဆုံးကြောင်းကြောင်လုံးကြီး PDF ထံမှသတင်းရရှိပါသည်မုံရွာမြို့အလုံးစိတ်ကမ်းမှချင်းနှင့်မြကြောင်းတိုင်းဆန်တက်လာသောရေရင်အုပ်စုကိုဒေတာကာကွယ်တပ်ဖွဲ့များကယမနေ့မွန်းလ3နာရီအချိန်၌ပြစ်ခတ်တိုက်ခတ်ခဲ့တာပါနောက်ဆုံးအနေနဲ့ကြိုင်းစိတ်ကြီးမှာဒရုန်းနဲ့ဘုံကျဲလို့စစ်ကောင်စီအဖွဲ့များထိကြိုက်တေဆုံးတဲ့တရင်ကိုဖော်ပြပါမယ်။ကရင်ပြည်နယ်ကြိုင်းစိတ်ကြီးမြို့နယ်တကေးကျွာနီစက်တင်ဘာ29ရက်နေ့စစ်ကြောင်းထိုးလာသောကျမ်းဘတ်စစ်ကောင်စီကို KNL တရင်18နဂနီစစ်ကြောင်းပူးပေါင်းတပ်ဖွဲ့များနဲ့အတူ Soft Dragon Drone 4 SDDF အဖွဲ့ကဒရုန်းဖြင့်ဘုံ3လုံးကျဲတိုက်ခတ်ခဲ့ရာနှလုံးထိမှပေါက်ကွဲခဲ့ပြီးကျမ်းပတ်စစ်တမ3တေဆုံးကြောင်းသိရှိရပါတယ်ဆက်လိုက်၍အောက်တိုဘာ2ရက်နေ့ညနေ9နာရီချိန်ကျိုင်းစိတ်ကြီးမြို့နယ်6နှစ်ခွတရားရှိစစ်ကောင်စီရဲစခန်းကိုဘုံနှလုံးချ၍ထပ်မံတိုက်ခိုက်ခဲ့ရာစစ်ကောင်စီတပ်သား2ဦးတေဆုံးပြီးရဲတပ်ချက်2ဦးနှင့်တပ်သား3ပြင်းထန်ဒဏ်ရာများရရှိခဲ့ကြောင်းစစ်စေးနှလုံးကိုအောင်မြင်စွာဆောင်ရွက်ခဲ့ပြီးနောက်ရဲဘော်အလုံးအထူးကမရှိစုတ်ခွာနိုင်ခဲ့ကြောင်းSoft Dragon Drone 4 SDDF မှာတောင်ရှိသူတူကပြောပါတယ PPTV ဖူတီလဖာဆုံမူလာပါယောနေတိကလောက်ခွေးလဆောက်ဆောက်ခလိုက်စတော့ဝီတာယောကိုဝဒီလောစောချော့မူယောဒီကစားတန်တရာလန်ယော PPTV မူလနွေထက်ဖော်စပရော်တီလဖာလပ်လုံးမှုနောလခေါလောယမိန်မွေဝိဒာနတ်မူယူဆန်လောစပရော်ခန့်ထိတ်လမိန်နောမွေဝိဒာယူဆရာစကစကိုင်းအာမေယောအော်ဂော့ခလကမလာဒီလဖာထောထောရာတို့မာနီခန့်ထောခန့်ရာအစဖီကိုင်းဖီပါကောကိုင်ထန်စကိုင်းခူကိုင်နာနော်ဝေလအမွဲ NLD ဂေါ်ထန်ဝေအနီနောပရမာလာမာဖန်ဝေနော NUG လဆုလလခန့်ခုဒူလာဝေကိုင်းနောယူဆရာစကစကိုင်းအာမေယောအော်ဂော့ခလကမလာဒီလဖာထောထောရာတို့မာနီခန့်ထောခန့်ရအစဖီကိုင်းဖီမကောကိုင်ခူကိုင်နာနော်လအမွဲအမျိုးသားဒီမိုကရေစီဖွဲ့ချုပ်ကောထန်ဝေအနီနောကရိုနီမာစမာလာမာဖန်နောစူထောင်းလုံးစကုစကန်ပဒူအဖူလဆုလလန်ခန့်ခုဒူလာဝေလလာဆက်တင်ဘာနီစီနွီဒန်အမျိုးသားဒီမိုကရေစီကောထန်ဝေသောစီလိနေထံပဝေအစတီလန်ဒေါ်လန်ဘောလောမျိုးသားဒီမိုကရေစီတောင်တော့ကမလသည်လဖာကမွတ်မာနီဒီမိုကရေစီအခွင့်ရေကကောထံဝေလကပါယူဆော်ရစကစကိုင်းအာမေယောအော်ဂော့ခလကမလသည်လဖာထောထောရတော့ပဒပါဝေလော
မားတော်လဖော်အမျိုးသားဒီမိုကရေစီတောင်တော့လမ်းကားဝင်ဖို့စပေါင်းပြစ်ထအစ်စ်တုတ်တုတ်ထော့ဖော်ကောထံဝင်လက်အမွဲဖာစာဖာလာတောင်လောလက်စနော့အကြောင်းအမျိုးသားဒီမိုကရေစီအတောင်ကောထံဝင်အနီးတော့ခရမလာမာဖန်ဝင်တော့လဆုလလန့်ခန့်ခုတူလာဝေလောအမျိုးသားဒီမိုကရေစီနော်မွေဝေးတာလက်ဖန့်ဖောင်းအစ်စ်လူအကြောင်းဂိုက်ထံဝင်လက်အမွဲကမ္လော့အပါတီအကြောင်းခရနီဘာစရုပ်စရံလောပါတီနော်အသားပန်ဝေလနံမာဆအဂိုက်ဆောင်အဂိုက်လက်ခေါဆောင်ဝေအာမနော်လဆုလလန့်ခန့်ခုတူလာဝေနော်စပရလက်ခိုက်ကမိန်နော်မွေဝေးတာကမားဆစီဒီအမ်ဖူဒီလက်ဖာကအိမွဲလနိဘာကခုခလုံတီခန့်ဒီလက်ဖာအစမာစောနော်ကတုံးယုတ်ဖောတာလက်ခိုက်ထုတ်ဖလောင်းအောင်ကခရစ်ဆုဝေနော်အန်ယူဂျီခန့်စောကောက်ခန့်တူပူလာဘဘောထံဝေအဂိုက်နော်အိမွေလနိဘာကန်ကုကလုံတီခန့်တီလက်ဖာအစမာစောတော့ကမာစောစီဒီအမ်တီလက်ဖာတော့ကာဂိုင်းဝေလနံကတုံးယုတ်ဖောတာလက်ခိုက်ထုတ်ဖလောင်းအောင်ကခရစ်ဆုဝေတော့စူထားလုံးစုခုစကံပတူအခုခန့်စောကောက်ခန့်တူခုမန်ဝေးခိုက်တန်းလာဝေလလာစက်တင်ဘာနီစီနွေးတဲ့စူထားလုံးစုခုစကံပတူအခုခိုးစီခွီးဘလန်ပတူစောက်ကောက်ဖော်လုံးအရှာမနောပွေတာဒီလဖနောချောင်းမွဲပလကောထန်တိတ်ပါပတူအဖူခတာလေခန့်စောကဘလန်ကုံလို့ပမာခေစောအတောင်ဒီလဖခရစ်စွန်မာဝေဒီလဖအောင်ဝေတို့ချောင်းမွဲကောထန်စူးချောင်းလို့စုခုစကံပတူအဖူကောင်းစီဒီအမ်ဖူဒီလဖအကန့်လဲအနှုတ်ကိုနှုတ်တဲ့အဖောအခလောင်းခွန်လန်းဝေကောင်းခိုတီခိုတော်ဝေကနောကခရစ်စွန်မာဝေလို့လာနအိမွေပလနိဘာဂန်ကုကလုတီခန့်ဒီလဖအစမဆောနောလဲစမဆောပမတူရာစီရီယံဖူဒီလဖအကန်နောစကစကိုင်းကအဝေဘုံဒိန်နောလောလဲစနောအကြောင်းအိမွေလနိဘာအဖောင်းယောနောပကမသုံးအဖောင်းလက်ခိုက်ကဖောင်းရောပကခရစ်စမာဝေအကန်ရပဘောထံမှာနေတိလောနောခန့်စောကောက်ခန့်တူခုလာဝေလောကဲစောကောက်ခန်းလူရောမာနိထတားလန်စမာလန်စီမေဖောစစ်တော်စဖလာဆာလူစဖို့စကဒဲတီတမခန်းလူစမာလန်တော့လဲစပုံးထန်တိုင်းဆော့အထော့လော့ဖောအလန့်လဖိတ်ခောထဝေဒဲလရိတ်လောမအထော့ဖောကကောထန်ဝေလဲအမွဲခန့်တော်ပတူတီလဖာအစတီလန်တော်လန်ဝေအလန့်ဖောတော့စတောစပလာဒဲဆန်လူစုပုစကအနုံတော့လက်အောင်လနိကလို့ထန်ဝေတော့ခန့်စောကောက်ခန်းလူခူလာဝေတော့ပဝေဒာဒီလဖာနောပလောထိုင်ခိုလန်ဆော့လဆတဆပလစမာလန်စီဒီအမ်ဖူဒီလဖာကောလော့အဝေဒီအစတိစပါအစတာခေါဆော့ရဆော့ဒီလဖာအဖောနောကမားလော်ခွေးထံစပုံးထံတိုင်းဆော့အလို့ဒီလဖာအကခိုတီခိုတော်ဝေးတာနောလဲစနော့အကြောင်းထောင်းမွဲခန့်တော်ပတူဒီလဖာကောထံဝေအခါဖိတ်ခါထအလန့်ဒီလဖာအာထံဝေအခါထောင်းမွဲကောထံပတူပုံးစော့အခါစီဒီယံဖူဒီလဖာအခိုင်ပါနော့ကလို့ထံဝေအာမလော်နော့ခန့်စောကောက်ခန့်တို့ကိုလာဝေနော်စပရလက်ခိုက်ကမိန်တော့မွေဝေးတာအကုန်နိခန့်ဆောင်မန်ကနေပြဲထော့ဖို့တောက်ကောက်စီဒီလက်ဖာတော့မာတိဖူတာတာကစီကိုနေအဖန်လာအကားနီယာလိစီကောအကားတော်ရနွေးစီတော့ဖောက်ထဝေခိုင်တော့နီးထောင်နီးစီကနေလာဖေဖော်ရီကတန်အကုန်နိခန့်ဆောင်မန်ကောထောက်ထော့မူရောတာလေကနေပြဲထော့ဖို့တောက်ကောက်စီဒီလက်ဖာမာတိဖူတာအတာကစီခိုနေအဖန်လာနီယာတော်စီလိကကောအကားတရားဟူးစီတော်ကနော့ဖောက်ထဝေနော့စူထားလို့စုခုစကံပတူအဖူပမှုတပန့်နဲ့ဖူတာခန်းလူစမာလန်အစက်ကွေးနိုင်ဆော့ဖို့စူထားလို့စုခုစကံပတူအဖူလို့ဖောက်ထန်ထားဝေနော့တောက်ကောက်စီဒီလက်ဖာနော့နီးထောင်နီးစီကနေလာဖေဖော်ရီကတန်စားထံအံကုန်နီးခန့်ဆောင်မန်ကောင်ထောက်ထုတ်ဖို့ရောတာလေမာတိဖူတာအတာကစီခိုးနေအဖန်လာနီးရတော်စီလိကာကောင်တော်ရခူးစီတော်ကနော့ဖောက်ထဝေလို့လာတော့ကောက်စီဒီလက်ဖာလူခဘဆက်တအုပ်တကြံဆော့ဒီလက်ဖာအဖေါ်ပါလမာဖီနလန်အတာဒီလက်ဖာနတ်ခေါမူရှာဒီလက်ဖာအကကမာနိထိုင်စတောစလောက်ကမာနိထစထုံတာဒီလက်ဖာကောင်ကတော့ဝေလကခိုင်ခွန်ဝေအကမာဆိုင်လအတောင်ဒီလက်ဖာအအောင်လို့တော့ကောက်စီဒီလက်ဖာတော့လက်တပင်းရင်ဝိတ်တော်အဖေါ်မာတိဆော့အပါနီးထောင်နီးစီကနေလာဂျူလိုင်အဖေါ်စကိုင်းခန့်တော်ကနီဝိတ်တော်တောင်ပေါက်ခန့်เจ้าดอได้ขั้นยีขั้นกงตาขั้นดีละผ่าพอม้าตีปะชากาลิซีเบล
နီးထောင်နီးစီကနေ၅ဒီဇင်ဘာနွေးတန်တော့စာလင်ကြီးဝိတ်တော်ဒုံတော်ခန့်ဖော်အသာကစီလိနေထောင်ထောင်ကစီနွေးနေကလားဖူတာလိကအပါခန်းစားဖူဒီလပါစီကလောနီးထောင်နီးစီကနေ၅ဒီဇင်ဘာနီးစီလိတန်တော့ဖရူဆိုဝိတ်တော်မိုဆိုခန့်ဖော်ပုမှုတဲ့တပန်ဒဲစစ်တဲ့ချင်းရင်ပမာဆော့ဖူနီးကအပါလိစီခွီးကတော့ခုထံဝေလမိကောမာတိဝေနီးထောင်နီးစီနီးနေလာဇန်နဝါရီခုသံနော်လာချင်းခန့်မတူပြီးဝိတ်တော်ဖောပါလန်မာနီစပရောလကတဲဖူတာလကအပါစီကကနော်ဖောင်နီဝေကောမာတိခွေဝေနီးထောင်နီးစီနီးနေလာဧပရောကစီခွေးသံနော်တိုင်ခန့်ရွာငံပဲရင်တောင်ခန့်ဖောပခွာခွေးကနော်ခုထံဝေလမိကောမာတိဝေနီးထောင်နီးစီနီးနေလာမေကစီနီးတန်တော့ရေဦးဝိတ်တော်မုံတိုင်ပင်ခန့်အကားနီးစီခို့ကတော့ဟူထံဝင်လဲမိကောင်မာတိဝင်တော့လက်စကွေးနိုင်ဆော့ဖို့တို့ဖောက်ထန်ချဝင်လို့အင်မွဲစမားခုမာကန်ဆော့ကရော်လဲကန်ကူကလောက်တီခန့်အဝမ်းဒီလဖာတော့မဆိုင်လက်ခန့်ပြန်တော့ကစင်းရန်တောက်ကောင်စီဒီလဖာလဲအပလိုက်ထိတ်လန်းချောင်းလန်းအဖောမကအောက်ပထုတ်ခွေတောက်ကောင်စီဒီလဖာအဆတော့တချံနဲမာတုံမာခောက်ဆော့လောကောင်ကူခလုံတီခန့်ဒီလဖာအရှားတော်ချောင်းလို့အရှားအခွင့်ရေးနဲဒီမိုကရေစီအစစ်ရှုစပါကတော့ပဂေါ်ထန်ချဝီလို့စပရလက်ခိုင်ကမိန်တော်မဝေးတာဘာလတ်တော့ NUG ပေးထမဝီအကားကလဖိုင်လော့ပရောဂျက်အထောက်ခေါင်းခွေဝေရုံကမူလရလနွေအထော်ပေါ်ကစားချက်တော့ iOS နဲ့ NUG Pay application အလိုက်လို့စုထားလို့စခုစကားပတူအဖို့မှာ NUG Pay အဖိုင်လော့ပရောဂျက်အထော်တော့ခေါင်းခွေဝေရုံနဲ့မူလရထော်ပေါ်ကစားချက်တော့ iOS နဲ့ NUG Pay application တော့စုထားလို့စခုစကားပတူအဖို့စခုတီခို့တော့ group စီနဲ့စုလန်းစီခန်းတို့စမားလန့်ထုတ်ထပ်ဖို့မှတရားဝင်လား last September နေ့စီရိုက်တယ်လို့လကမလို့ဒီလဖာအစမဆော့ဆော့အဖော်ပါလော့အတော့ NUG ပေးထံပဝေအကားကလာရုံလောလက်လာဂျူလိုက်ကတထောက်ထားဟူစီလိတအထော့အဖော်စားထဝေလအန်ဒရိုက်စနီနော်မာခွာယူဝေအထော့နော်မိုးထုစုဝေတို့ထံပရုံလောနွေလအခိုင်လအရာထော့အဖော်ကတုံး iOS နိကောကစားထံ NUG Pay application ကောကမားနိတိုင်းကမလော့အဆောင်မအက NUG နော်ကပုံးထန်တိုင်းဆက်လကမလော့ဒီလဖမောင်းကောင်းတော့လို့ဖောက်ထန်ချဝေလို့ဖိုင်လော့အထော့ဖောပါလတ်တော့ NUG Pay နဲ့ပါလတ်မာဆော့ခုလန်ဆော့လ NUG Pay အပမာခေဆော့ပူတီထောင်းအလုံးတော့စိတ်ခုစိတ်ချဝေလို့NUG ပေးတော့ကမာငေးထအမှုဆောင်မှုငေးနိုင်မှုရောလဲလျိတ်ပါအထော့ဖို့ကမို့ပါတရားစီ NUG ပေး commercial launch တော့လို့ဖောက်ထန်ချဝင်လို့စပနိတ်ထန်ကားဆလဲဝန်ဆောင်မှုဆမာတီလက်ဖာကလာစပိလန်အခွေးတီလက်ဖာကြောက်ထန်ဝေအကန့်အခွေးမောင်ခေါဝေလက်ခန့်ပြန်အကလို့စီလက်ကတော့ဝေလက်ခန့်ဖို့ကန့် NUG ပေးမူပေါင်းစင်းထုံတော့နီးထောင်နီးစီနီးနေလာဂျူလိုက်နီးစီဟူးတဲ့စပိုးမတရားဆော့အလူစဝိနွေထောက်စွာနီးထောင်နီးစီနီဒဲစတမာဖိုင်လော့ပရောဂျက်တော့စပိုးတီဖို့တော့ကလူစီဒဲစူလန်းစီခန့်လူစမာလက်ပို့မတရားချဝေလို့စပရလက်ကိုက်ကမိန်တော်မွေဝေးတာကမလစဒူးစီယံအတောင်ဒီလက်ဖာတော့ထောင်းမွေမှာကမလဝန်ဆောင်မှုအခါစဖိတ်ဆတ်မားဆတ်ဒီလက်ဖာတော့ထောင်းလန်းကောက်ပါလကြီးကကမားစောခို့တော်ဝေအက NUG ခန့်စောကောက်ခန်းလူပကောထံဝေအခိုင်လုံးကမလစဒူးစီယံအတောင်ဒီလက်ဖာတော့ထောင်းမွေမှာကမလဝန်ဆောင်မှုအနို့အခါတော့ထောင်းစဖိတ်ဆတ်မားဆတ်ဒီလက်ဖာလန်းကောက်ပါလကြီးကကမာစောခုတော်ဝေကစူထောင်းလုံးစုခုစကံပတူအဖူခန့်ဘောကိုက်တဲ့စပုံးပနုတ်ထီလန့်ခန့်ဘောခန်းတို့စမာလန့်ခန့်စောကောက်ခန်းတို့ဦးလွင်ကိုလာလာဝေလလာစက်တင်ဘာနီးစီနွေးတဲ့အဖော်မာခန့်ဘောကိုက်တဲ့စပုံးပနုတ်ထီလန့်ခန့်ဘောခန်းတို့စမာလန့်စကိုင်းခန့်တော်မခွေးခန့်တော်ဖော်ခွေးတော်ကမလစနူးစရန်အတော်ဒီလဖာအခန့်ထိတ်ထုတ်လပလန်အဆောက်ကောက်ဖော်ဘဂေါ်ထံဝေလို့မိုးသူစပုံးထန်တိုင်းဆော့ကပ်ဖလောက်ထန်ခွေဝေအကန်ဝိတ်တော်ဒီလဖာအစမနော့အရေးလူဝေအာမအကြောင်းဂိုက်ပဒန်ဆော့နဲစပုံးဆော့ဒီလဖာနော့ကမမာခိုလန်ဆော့လက်အထခန်းပါပါနဲမိုးနော့တို့ကမလအစဒူးစင်ရအတော်ဒီလဖာနော့
ท้าวแม่มาคำเล่าวนสาวมูดีละผาขาสะเพยสมาสตีละผาท้าวเล้งเอาบาลีกันกบามาโซโคดอวินอขันโซกอกขันดูลาวินอสิบรอละไข่กับไม่นอเมื่อเวดาแล้วไต่แค่ยาตลาเซยอพอประมาณสักผู้ละบาดจะทุกทางคุยเวลาสมาพอดีละผากันเอาคุยเรื่องละกบานี่บาเวดีละผานอมานี่อีเวนอนอเอ็นยูจีทุกทางลาวินไงนอไต่ขั้นสมุปราการคารีบันบ่อแล่ยาตลาเซยอพอประมาณสักผู้ละบาดจะทุกทางคุยเวลาสมาแล่พอดีละผากันเอาคุยเรื่องแล้วกบานี่บาเวดีละผานอมานี่อีเวนอนอสุดท้ายเราสกุลสกังไปดูอภูประมาณสักผู้ขันดูสมาแล่ทุกทางลาวเวลาลาเซปเทมเบอร์นี้สิโคดันล้อท้าวแม่มาเวขานออีเมื่อทุกทางเวลาสมาแล่พอนอละล้าวสุบาวีเจ้าประมาสอผู้ต้อสีโคกาอเลอเลเดบาไซเลสมาตาหมดตัวกันนี่บาใช้สมาทุกสาอเลอเลดีลพะเงคล้ายควันใช้สมากระซาสมากระซาเดประมาสอผู้ดีลพะกลาล้าวคู่เลสตาบาลังคู่เสาะขาประมาสอผู้เลอเอาเลนเชอเลสมาเลนพอดีลพะเงสมาเลอเลเลอเอาเลนเชอดีลพะเงเดก็ไลท์เธอสมาร์ทแล้วอโนตโนอพอเงินเลยบลาแล้วอโนดีละผากันนี่บ่าวเลยแล้วอพลายเงินเราโคแล้วเวลาแล้วก็ได้บ่าประมาณสักผู้แล้วคล้ายควันใช้สมาร์ทก็ซาเตอร์สีโคกาเงินแล้วอโนตโนอพอก็ไลท์เธอสมาร์ทเงินมาโคแล้วซะแล้วสมุปรากันคือสเปซมาร์ทเลยจะหาเงินล้อแล้วเขาเปียสกัยแทนโชว์เสื้อเชิดล่อพอเขาเปียประมาณสักผู้แล้วเช้าแล้วไต่เขาดีลพะเงินกันนี่บาประมาณสักผู้คุยเรื่องดีลพะเงินบาแล้วมาคู่แล้วเสื้อแล้วสมุปรากันคือสปดายุคว่าประมาณสักผู้สมาร์ทสวัสดิกันสเปซมาเสื้อแล้วจะหาเงินเนแล้วขันดูดีละผาพิลันจ้าละพอปาละเลเราไทยโคลันเซอร์โกเยมีเอซีซีอันดาวเนอุ้มแต่ปลายมีดีละผาโนสุดท้ายเราสกุลสกังเป็นดูอภูประมาสอภูขันดูสมาละกล้วยไหนมาลามาพันเวโนเราเปล่าทันชาวิโลสำหรับละไก่กับไม่โนเมื่อเวดาสไก่เฉินและเลี้ยงกงโนส่งเฉินสะทุกตาดีละผายงโนคำเปียนสปรอปเรซันสัสยันดียา RIMM บูบาติยาวิ่งไงโนสกายขันดาวจะเป็นยุ่งไงดาวเลี้ยงกงคำพอบาไซเลตโตเออโตนากองสีดีละผาไก่เถิดโดคำเลสมาลุนเลอสัทโตตาสกุยไนเซอร์ดีละผาโนส่งเถิดวิ่งโนสมาคูมาคันเซอร์คารอบาไซเลคำเปียนสปรอปเรซันสัสยันดียา RIMM บูบาติยาวิ่งละลาสเซปเทมเบอร์นี้สิ้นวิ่งโนစကိုက်တယ်လည်းလည်းရဲ့ကုန်းခန့်ဖို့တော့ဖူတာနွီးကလည်းပရှားဟူဟူကထောင်းလို့ကစီတော့ကတီဝေလည်းဖူတာစရာမူစရာခန့်ခုခန့်မှုခန့်ဖနီးစီကကလည်းအောက်လည်းကြောင်းဖို့တော့ထိုင်းဖောင်နီဝေဘိုးပမထုတ်ခေဆော့ဖို့အတွတော့စူထောင်းလို့စုခုစကံပဒူအဖူထုတ်ထန်ဆပ်ပရော်လို့ဖူတာဒီလက်ဖမားလူဆော့အခိန်တော့စောစနာတော့ဒီလက်ဖဂိုက်ထန်ခဝေလည်းလီဖလောင်းလကပါခန်တော့မှုတီလဖာစီဂိုင်းထခဝေရိတ်ဝေမိုးအနာရီနော်စရာမူလအတာပါဝင်တော့လာဝင်နော်မာဆိုင်လက်ခပ်ပီယံစပောက်ပလေးစန်အန်ဆာဆက်ယန်ဒီယာ IIMM နော်ထောင်းယူဆော့လက်ခန်ဆာဖူတီလဖာကောင်းနှုတ်ဆက်လူကြီးကခခုခလုတ်တီခန့်တီလဖာအနှုံနော်ပဒန်းထဝေကောင်းပါလလူခံဖဆော့တီလဖာနော်ကစေးတော်ဝေလတုတ်စတိုင်းပါအမောရန်ဒဲလူခံဖရှားစူးတော်စတိုင်းပါအမောရန်ဒီနော်လာဝေလော IIFM နော်အိုလန်ထဝေဘိုးကနော်ဝေလဟခုခလုံးထိခန့်တီလဖာအတနောတို့ကမလောက်ဖို့ထွေဝေအထုတော်ထုကောင်းအခန့်ထိတ်ကထုနော်မွဲ့ဝေတာစတုတ်ဆော့ဖို့ယူဆော့အောင်လန်ယူဆော့လန်အောင်လအောင်ကန့်ခဝေနီလန်စမချိန်မာနိုင်လခန်းစားဒီလဖာကလန်းရှားဝေတောမိတ်လူမိန်တော့အင်မွဲခန်းစားဒီလဖာအစတိစရှနဲစတော်စတောင်းဒီလဖာကကကောင်းခွေဝေအာနော့လတုတ်ပါဝေဒီလဖာလော
တော့ကောင်စီတီလက်ဖာနော့စားချက်လက်အကုန်နိခန့်ဆောင်မန်းနော့မာတိရှားအကောက်တီလက်ဖာကောင်လက်နီးထောင်နီးစီကနေဖော်လက်လာဇူလိုင်အဖော်အကားလိစီလာဒီဇင်ဘာနွေးတန်နော့စီးကဒီဇင်ဘာနီးစီလိတန်နော့လိစီခွေးကနော့ခုထံဝေလက်မီကောင်မာတိဝေလောလကနေပါနီးထောင်နီးစီနီးနေဖော်လက်လာဇန်နဝါရီနော့စီးကကလာဧပြီနော့ခွေးကလာမေနော့နီးစီခို့ကမာတိဝေကလက်လာစက်တင်ဘာအဖော်လက်လက်ရက်ကုန်ခန့်နော့မာတိဝေကစီသောကားဒီလက်ဖာနော့စူထောင်းလို့စုမှုစကံပတူအဖူလောက်ဖောက်ထဝေနော့ပြော်လက်ခိုင်ထုတ်ကမိန်နော့မွေဝေးတာစမားကူမာကန်ဆာကရော်ဒဲကန်ကူကလိုတီခန့်ဒီလက်ဖာနော့ခန့်ပြန်အန်ဒီမိုကရေစီဒဲပဒန်းထရှားခွေရေကန်အခိထောင်းယုံနော့ NLD ပကောထံဝေထိတ်လန်းထောင်းလန်းအခိုင်နော့သမခုမာကန်ဆာကရော်နဲ့ဂန်ဂူကလိုတီခအတောက်ဒီလက်ဖာနော့ခပ်ဗျန်ဒီမိုကရေစီနဲ့ကပဒန်းထရှားခွင့်ရေကအခိတ်ထောင်းယူနော့အမျိုးသားဒီမိုကရေစီအဖွဲ့ချုပ် NLD ကောထံဝေအနေထံမှာသောစီလိနေလန်လာစက်တင်ဘာနီးစီနွေးတဲ့နော့ပကောထံဝေထိတ်လန်းထောင်းလန်းနော့တောက်ကောက်စီတီလက်ဖာလန်အလူခံဖာတောက်စတိုင်းပါအမုတ်ရန်လန်စမားလူဖူလန်အမားလူဆော့လန်စမားလူလန်အပါခမလော့တီလက်ဖာဖန်းခုမာစတီလုံထုတ်စိန်မန်းစူးတောင်စတိုင်းပါတီလက်ဖာနော့မာဝေလန်ဒါမေအကြောင်းဘိုးတနို့တို့ကစေးရံဝေထိတ်လန်းချောင်းလန်နဲခန့်ဗျန်ဒီမိုကရေစီကပဒဲကပဒန်းချရှောက်ခွေရင်းတီလက်ဖာအကအခိန်ချောင်းယုံနော့ဘောထံပါစမားခုမှာကန်ဆော့ခရော်နဲမဆိုင်လောကန်ကူခလိုတီကအတောင်တိလက်ဖာတော့လို့ဖောက်ထန်ချဝေလုံးအမျိုးသားဒီမိုကရေစီအဖွဲ့ချုပ်တော့ချောင်းမွဲကောထံထော့လဲရဖက်ဒရယ်ဒီမိုကရေစီအခါဆရဲလူထုတ်လောအမွဲဆန်လိုက်ထန်ဆော့အထော့အဖေါ်စပွန်ဆာတနိုမုထကကိုက်ထံဝေနော့ခရစ်ဆော့မာဝေနော့လို့ဖောက်ထန်ချဝေလုံးအနောက်ခိုးပပုံးလန်းစနဒေါအောင်ဆန်းစုကြည်မို့ပါတီယာချဖက်ဒရယ်ပေါ်လစီဟူးထူနော့မာနီဝေမိုးစနိုက်ဖောတာအတို့နဲစဖိတ်တို့အနောက်နဲစူးစားအနောက်အစယူဆူဖက်ဒရယ်ဒီမိုကရေစီဒီလက်ဖာထုတ်ထံမို့ပါတီယာချပေါ်လစီဒီလက်ဖာနော့လိုင်းမွေးဝေကောင်လက်အဝေဒီအတပါလန်းဖို့ဖောကမားခွလန်းဝေနော့လို့ဖောက်ထန်ချဝေလို့မိုးနိုင်ရောရတတရာလန် PPTV မိုးလွင့်ွေထပ်ပေါ်စပရတိလက်ဖာကောင်းခွေဝေယုံတော်လောနတ်ညီတော်ပကတာထိုင်လို့သားလက်စတော့ပီတရာစောက်စောက်ခိုင်ဖို့ကိုဝါလေးလာစေစခုတ်စတာဒူးမနော်လောကျေးဆက်ဆက်ကလူခွေရဲ့ချိုးဖောက်မှုတွေကိုနီလန်မျိုးစုံနဲ့ကျူးလွန်ခဲ့တဲ့အကြံဖတ်စစ်အုပ်စုအားလုံးဟာသူတို့ကျူးလွန်တဲ့လူခွေရဲ့ဆိုင်ရာချိုးဖောက်မှုတွေလူခွေနဲ့သက်ဆိုင်တဲ့အသိပညာဘောဓုတတွေကိုပြည်သူလူထုမသိရှိအောင်နီးမျိုးမျိုးနဲ့ပိတ်ပင်တားမြစ်ခဲ့ကြပါတယ်။ဒါကြောင့်ပြည်သူလူထုတည်တည်တည်ချိုက်တဲ့လူခွေရဲ့ချိုးဖောက်မှုဆိုင်ရာအသိပညာတွေကိုဖြန့်ဝေနိုင်ဖို့အတွက်ကျွန်တော်တို့ရဲ့အမျိုးသားညီညွတ်ရေးအစိုးရလူခွေရဲ့ဆိုင်ဝန်ကြီးဌာနကအသိပညာဘောဓုတတွေကိုစနစ်တကျနဲ့လေကူလင်းမြန်စွာလေ့လာနိုင်ဖို့အတွက် official youtube channel ကိုပြန်တူဆောင်ရထားပြီးဖြစ်ပါတယ်လူခွေရင်နဲ့ပတ်သက်တဲ့အကြောင်းအရာဟောပြောမှုတွေကိုမားထောင်ခြင်းပါလားလူခွေရင်သဘောတရားတွေကိုသိခြင်းပါလားနိုင်ငံတကာလူခွေရင်သတ်မှတ်ချက်တွေအကြောင်းကိုကာတွန်းလေးတွေနဲ့လေလကူလေ့လာခြင်းပါလားလူခွေရင်ဆိုင်ရာအသိပေးအစီအစဉ်တွေကြည့်ပြီးဝင်ရောက်ဆွေးနွေးခြင်းပါလားလူခွေရင်ဆိုင်ရာသတင်းတွေဗီဒီယိုတွေနဲ့ပန်းဖြေခြင်းပါလားဒါဆိုရင်တော့YouTube channel ကဖိတ်ခေါ်ပါတယ်ဒါကြောင့်ကျွန်တော်အနေနဲ့လူခွေဆိုင်ရာဘိုးသူတာတွေနဲ့ကြည်ကြည်ပြည့်နဲ့သိရှိကြကြတဲ့ပြည်သူတွေကို MOHR ရဲ့ official YouTube ကို like and subscribe ပြုလုပ်ပြီးပြည်ပညာလေးလာကြဖို့ချက်ချင်းအပ်ပြီးတိုက်တွန်းအပ်ပါတယ်ကျေးဇူးတင်ပါတယ်
စစ်ဖက်ဆိုင်ရာတရားရုံးဆိုတဲ့အရေးဝဲချက်ကတော့တကယ်လို့စစ်တပ်မှာရှိတဲ့စစ်တီတော်တွေတာဝန်ရှိတဲ့သူတွေအနေနဲ့စစ်စည်းကမ်းဥပဒေတွေချိုးဖောက်တဲ့အခါမှာစစ်ဆေးနိုင်မှုကြားနာနိုင်မှုစစ်တပ်ရဲ့ဥပဒေတိုင်းအရေးယူဆောင်ရွက်အပြစ်ပေးနိုင်မှုအတွက်အများဆုံးရည်ရွယ်ပြီးတော့လှုပ်ဆောင်နေရှိပါတယ်။ဒါပေမဲ့တစ်ခါတလေကြားလို့ရှိရင်တော့အရေးပေါ်အခြေအနေတာမန်ထက်မဟုတ်တော့ထူးခြားတဲ့အခြေအနေမှာဆိုလို့ရှိရင်တော့စစ်တပ်ဥပဒေပြဋ္ဌာန်းပြီးတော့စစ်တပ်တရားရုံးနေရာပဲချမှတ်ထားတဲ့တည်ဆဲဥပဒေတွေကိုကျင့်သုံးပြီးတော့စီရင်ချက်ချတဲ့ကိစ္စမျိုးရှိတတ်ပါတယ်။ဒါပေမဲ့အကြမ်းဖက်စစ်ကောင်စီကအခုလိုမျိုးຫນွေဥတော်လှန်ရေးပေါ်ပေါက်လာတဲ့ကာလတစ်လျှောက်အတွင်းမှာမလိုလားအပ်တဲ့စစ်ဖက်ဆိုင်ရာတရားရုံးနေရာတဆင်ဒီမိုကရေစီလူခွေတိုက်ပွဲဝင်နေတဲ့တက်ကြွလှုပ်ရှားသူတွေကိုဥတီထားပြီးတော့ဒီစစ်ဖက်ဆိုင်ရာတရားရုံးနေရာနေမတရားအမိန့်နေမတရားစီရင်ချက်တွေချမှတ်ထားလေ့ရှိတာကိုတွေ့နိုင်ပါတယ်ဒါကြောင့်မလို့စစ်ဖက်ဆိုင်ရာတရားရုံးရဲ့မူလရည်ရွယ်ချက်တွေအတိုင်းမဟုတ်တော့ပဲနဲ့သူ့ရဲ့လက်ရှိအခြေအနေမှာပြည်သူလူထုကိုလိုရင်လိုသလိုမလိုရင်မလိုသလိုအပြစ်ပေးစီနိုင်မှုအတွက်လှုပ်ဆောင်ထားတဲ့ပုံစံနဲ့နောက်တစ်ခါမှာတရားရေးဆိုင်ရာအခွင့်အရေးလုံးဝမရရှိပဲနဲ့သူတို့ချမှတ်ချတဲ့အပြစ်ဒဏ်တွေကိုစိတ်ကြိုက်ချမှတ်နိုင်တဲ့ရန်နေရာတစ်ခုအနေနဲ့ကျင့်သုံးလျက်ရှိတာကိုတွေ့နိုင်ပါတယ်ဘလို့ပဲဖြစ်ဖြစ်ပါတရားစီရင်မှုလုပ်ငန်းစဉ်တွေမှာအယက်သားပြည်သူတွေပါဝင်လာရင်တော့အယက်သားပြည်သူတယောက်ကလူသားတယောက်ပဲဖြစ်တဲ့အတွက်အယက်သားတရားခုံရုံးနေမှာပဲစီရင်စီရင်စစ်ဖက်ဆိုင်ရာတရားခုံရုံးနေမှာစီရင်စီရင်လူသားတယောက်ရရှိခွင့်ရှိတဲ့တရားဥပဒေဆိုင်ရာအခွင့်အရေးကိုပြည့်ပြည့်ဝဝခံစားခွင့်ရှိပါတယ်ဒါကြောင့်မလို့ကျွန်တော်တို့ဒီတရားစစ်ဖက်ဆိုင်ရာတရားရုံးနေကလိုအပ်တယ်လို့လိုရင်လိုတယ်လို့မလိုရင်မလိုတယ်လို့အမိတ်စီရင်တာတွေကိုကျွန်တော်လက်ခံလို့မရပါဘူးအထူးသဖြင့်တေတံပေးမှုလှုပ်ဆောင်တဲ့စီရင်ချက်တွေစစ်ဖက်ဆိုင်ရာတရားရုံးမှာတော်တော်များများစီရင်ချက်ချတာတွေ့ရပါတယ်အထူးသဖြင့်2022ခုနှစ်နိုဝင်ဘာလ29ရက်နေ့ကတော့တကယ့်ကိုစစဝဝရေရဲဆက်ဆက်နဲ့စီရင်ချက်ချမှတ်တယ်စစ်ဖက်ဆိုင်ရာတရားရုံးတွေရဲ့လုပ်ရက်ကတကယ့်ကိုအမှောင်ကိုဥတီသောနေ့တစ်နေ့လို့သတ်မှတ်လို့ရပါတယ်ဘာကြောင့်လဲဆိုတော့အဲ့ဒီနိုဝင်ဘာလ29ရက်နေ့တနေ့တည်းမှာပဲလှိုင်းตาရတောင်တကုံကတက်ကြွလှုပ်ရှားသူလူငယ်90ဦးကိုကြီးလေတဲ့ဖြစ်တယ်နေစီရင်ချက်ချခဲ့တာကိုတွေ့ရပါတယ်လူငယ်90ဦးကအသက်အရွယ်ကျွန်တော်တို့ငယ်ရသေးတဲ့သူတွေဖြစ်ပေဒါပေမဲ့သူတို့ဘုံမှာစီရင်ချက်ချတဲ့နေရာမှာတေတံဖြစ်လူငယ်21ဦးတသက်တကျွန်းဖြစ်လူငယ်29ဦးလူငယ်2ဦးတော့ထောင်နန်း120ချမှတ်ခဲ့ပါတယ်အဲ့ဒီအမှုတွေကြီးတဲ့အခါမှာဒီလိုလူတွေကတရားရေးဆိုင်ရာအခွင့်အရေးလုံးဝမရရှိပါဘူး။မျက်မြင်တက်သေးထွက်ဆိုချက်ရှောက်လွှဲချက်ခုခံကာကွယ်ပိုင်ခွင့်ဆိုတာလုံးဝမရှိပါဘူး။ဒီတရားရုံးတွေရဲ့တရားမျှတမှုလည်းလာရောက်ကြားနိုင်တဲ့သူတွေမရှိပါဘူး။တစ်ချိန်တည်းမှာပဲချမှတ်တဲ့အမှုတွေအားလုံးကတက်သေးထောက်ထားခိုင်ခိုင်လုံလုံမရှိပဲနဲ့။မျက်မြင်တက်သေးမပါပဲနဲ့။သူတို့လိုရင်လိုသလိုဆွဆွဲထားတဲ့လောက်ကြံထားတဲ့အမှုတွေကိုအသုံးပြုပြီးတော့ဒီလိုမျိုးကြီးလေးတဲ့အမှုတွေချမှတ်ခဲ့တာတွေ့နိုင်ပါတယ်ခုနလိုချမှတ်ခံရတဲ့တဲမှာကျွန်တော်တို့အမျိုးသမီးပေါင်း9ဦးကလည်းတေတံချမှတ်ခံရပြီးတော့အခုချိန်ထိတေတံကိုပေးနိုင်မဲ့အခြေအနေမျိုးမှာကြာရောက်နေတာကိုတွေ့နိုင်ပါတယ်ဗျစစ်ဖက်ဆိုင်ရာတရားရုံးတွေကချမှတ်ခဲ့တဲ့အမှုပေါင်းများစွာရှိပါတယ်အဲ့ထက်ကတကယ့်ကိုရင်နာစရာစိတ်မကောင်းစရာအမှုလေးတစ်ခုကိုတင်ပြပါရစေ။ဒါကတော့တောင်တကုံ56ရက်ကွက်မှာရှိတဲ့ဒေါ်ဆဆန်းအေးရဲ့အဖြစ်အပျက်ဖြစ်ပါတယ်။ဒေါ်ဆဆန်းအေးရဲ့သားလေးဦးဖြစ်တဲ့နိုင်နိုင်ခိုင်မြဲအောင်မျိုးလင်းစိုးပြစ်အောင်စတဲ့သားလေးဦးစလုံးကမတရားဖမ်းဆီးမှုခံရပြီးတော့စစ်ဖက်ဆိုင်ရာတရားရုံးကနေလေးဦးစလုံးကိုတေတံချမှတ်ခဲ့တာကိုတွေ့ရပါတယ်။သူမပြောပြထားတဲ့အတန်ဖိုင်လေးကိုကျွန်တော်နားထောင်ကြည့်အောင်ခင်ဗျာ21ရက်နေ့မှာလာပါတယ်ကာတုံးစီးနဲ့လာပြီးတော့အိမ်မှာခလေးကိုမေးပါတယ်မေးတော့ခိုင်မြဲရှိလားတဲ့ရှိတော့ဖိအိမ်လောက်ကရှိပါတယ်တဲ့အဲ့လိုပြောလိုက်တော့အိမ်ထဲကိုဝင်လာကြတယ်ဝင်လာကြပြီးကျမသားလေးအငယ်ကောင်လေးကခေါင်းပီးနေပါတယ်အဲ့ခေါင်းပီးနေတဲ့ခလေးကိုခိုင်မြဲတဲ့မင်းစင်းခဲ့စမ်းတဲ့
တာခိုင်မြန်းမဟုတ်ပါဘူးနဲ့ရွှေငါတဲ့ရွှေငါဆိုမင်းခဏဆင်းရင်နဲ့အဲ့လိုဆင်းပြီးတော့အိမ်ောက်ထဲမှာခလေးလေးနှစ်ယောက်ကလည်းညာဘက်ကင်းဆောင်သွားတော့အိပ်ပျော်နေတာခိတ်ကောင်းနဲ့အောက်ထဲကဆင်းထွက်ဆန်းသွားတဲ့အဲ့ခလေးလေးတယောက်ကထွက်လာတယ်ထွက်လာပြီးတော့မင်းနာမည်ဘယ်လိုလဲတဲ့တားနာမည်ကအောင်မျိုးလေးမှာတဲ့လက်မြောက်ထားတဲ့ခုနောက်ကတယောက်ကဆရာတဲ့အောင်မျိုးလေးမပါဘူးတဲ့မပါလဲလက်မြောက်ထားတဲ့နောက်တယောက်ရှိရဲ့မင်းထွက်ခက်ဆန်းတဲ့တနက်နဲ့ပြန်မနော်တဲ့ဆိုခလေးတယောက်ကထပ်ထွက်လာတယ်ထွက်လာမင်းနာမည်ဘယ်လိုလဲတဲ့တားအဆိုးပြေအောင်မှာတဲ့ဆိုးပြေအောင်ဆိုရင်လည်းထွက်တယ်လက်မြောက်ထားတဲ့အဲ့ဒါအိမ်မတက်လာပြီးငငိမ့်နေတော့တဲ့ဟုတ်ကဲ့ပါလို့ကိုကဝေးခောက်နေတာအိမ်မတက်လာတော့ကိုလည်းပြုံးလဲဆိုတော့ရမ်းလန်သွားတယ်။အော်ဗာမြတ်ဖြစ်လို့လဲပေါ့။အိမ်ထဲဝင်လာပြီးတော့မင်းကဘာတူလဲတဲ့။ဒါကျမသားကြီးကောင်းကြီးပါလို့ဒါကျမသားနေမကောင်းဘူးကျမအိမ်မကောင်းဘူးလို့ဒါအကြီးဆုံးပဲလို့မင်းနဲ့မဲ့ဘူးလဲတဲ့။ဒါထက်နောက်လေးပါလို့။အဲ့ဒါနဲ့ထက်နောက်လေးနဲ့အောက်ဆင်းနေခေါ်သွားတယ်။ခေါ်သွားပြီးတော့အဲ့ချိန်ကျမကျမသားသူတို့လာတဲ့တယောက်တည်းနဲ့မဲကခိုင်မဲဆိုပြီးလာတဲ့ကလေးကခိုင်မဲကကျွန်တော်ပဲတဲ့။အဲ့ဆိုရင်လည်းမင်းထက်ဆင်းနေအဲ့လိုပြောပြီးတော့ဒါဆိုရင်တော့ဒီခိုင်မြဲလေးကိုပေါ့နော်စစ်စစ်မြဲမြဲစရာကြီးလို့ခေါ်ပြီးလို့ထင်တာခိုကလေးသုံးယောက်ကိုပါလက်တိုက်ခတ်ပြီးတော့လေးယောက်စလုံးကားပေါ်တစ်ခါအစွဲကိုပါတယ်ဘာဖြစ်လို့လာဖက်လဲဆိုတော့စစ်စစ်မြဲမြဲစရာရှိလို့လို့ပဲသူတို့ပြောသွားတာလေအဲ့လိုပြောသွားတော့ဒီစစ်စစ်မြဲမြဲတာဆိုရင်တော့ဒါဆိုခလေးတော့ပြန်လွတ်မှာပဲလို့ဆိုရင်ညှော်လင်းခဲ့တာပါဒါပေမဲ့အဲ့လိုမျိုးဖြစ်မလာခဲ့ဘူးကျဆင်းတဲ့လေးရနေ့မှာဒီအင်းစိန်ထောင်းမှာစစ်ကုံရုံးမှာတခါတည်းကလေးတွေကိုတည်တန်းချလိုက်တယ်။နောက်နေ့မှဝန်လင်းလာတော့မှဟဲ့တည်တန်းချလိုက်တာဘာကြောင့်တည်တန်းချလိုက်တာလဲဘလို့မှုကြီးလဲပေါ့နော်။ဒီ905ကာကြီးကဒီလိုကြီးတော့တည်တန်းမချဘူးလို့ထင်ပါတယ်ပေါ့။ကိုလည်းလိုက်ပြီးစုံစမ်းမေးမြန်းကြည့်လိုက်တော့နောက်နေ့သတင်းမှထွက်လာတဲ့ခါကျတော့လူတက်မှု302နဲ့တဲ့ဒီ96ထိမှဖြစ်ပေါ်သွားတဲ့လူတက်မှုကိုတဲ့ထဲလိုက်တာဆိုပြီးတော့တည်တန်းတခါတည်းချပြစ်လိုက်တယ်။ဘလို့မှလည်းဖြစ်ချင်းဝင်လည်းမရှိဘူး။ပြောပြခွင့်လည်းမရှိရခဲ့ဘူး။အခုကြားရတဲ့ဒေါ်ဆဆန်းအေးရဲ့အဖြစ်အပျက်ကိုကြည့်မယ်ဆိုရင်တော့မတရားမှုတွေအများကြီးတွေ့နိုင်ပါတယ်ပထမဦးဆုံးကတော့လာရောက်ဖမ်းဆီးတဲ့သူတွေကသူ့ရဲ့သားခိုင်မြဲကိုလာရောက်ဖမ်းဆီးခွင့်ဖြစ်တဲ့ဖမ်းဝရမ်းမပါဘဲနဲ့ဖမ်းဆီးသွားတာပထမဆုံးအချက်အနေနဲ့တွေ့ရပါတယ်နောက်တစ်ခုကလည်းဖမ်းဆီးတဲ့အခါမှာလာရောက်ပြီးဖမ်းဆီးရတဲ့သူမဟုတ်တဲ့သူတွေကိုတွေ့သည်မလူတွေကိုဘာအကြောင်းပြချက်မှမပါဘဲဘလို့အချက်ကြောင့်ဖမ်းဆီးတယ်မပြောဘဲအကုန်လုံးကိုတိမ့်ကျုံပြီးတော့ဖမ်းဆီးသွားတဲ့အချက်ကလည်းမတရားဖမ်းဆီးမှုမြောက်ပါတယ်ဆက်ဆဆင်းဖမ်းသွားတော့ငါခိုင်မြဲကို905နဲ့ဥပဒေနဲ့ဖမ်းဆီးတယ်ဒီပုံမှန်နဲ့ဖမ်းဆီးထားတယ်ဆိုတာကြားရပြီမဲ့နောက်ပိုင်းမှာကတော့လူတက်မှုဖြစ်တဲ့ပုံမှန်302ကိုထပ်တိုးပြီးတော့ထပ်ဆွဲတယ်ဆိုတာပဲသိရပါတယ်ဘလို့တက်ဖြတ်ခဲ့လဲဘယ်အမှုကြောင့်လဲဒါကောခိုင်လုံးရဲ့လားတက်တေထောက်တာခိုင်ခိုင်လုံးလုံးရှိရဲ့လားမကျူးလုံမှုဆိုတာကောခုခံခွင့်ရှိလားမျက်မြင်တက်တေတွေကောပြောကြချက်ရှိလားဒါကိုလုံးဝမတွေ့ရပါဘူးမျက်မြင်တက်တေတွေပြောကြချက်ရတော့ဖြစ်ပွားတဲ့အချိန်တွေကဒီညီကို၄ယောက်စလုံးကခြံထဲမှာပဲရှိပြီးတော့အခင်းဖြစ်ပွားပြီးနောက်ပိုင်းမှာခြံမြင်ကိုထွက်သွားတဲ့အကြောင်းအရာတွေတက်တေထောက်တာရှိပါတယ်အဲ့တော့ခုနပြောတဲ့လူတက်မှုတွေဆွဆွဲထားတဲ့အမှုတွေကဒီညီကို၄ယောက်စလုံးအထူးဖြင့်ပြစ်မှတ်ထားပြီးတော့ဖမ်းဆီးတဲ့ကိုခိုင်မြဲကိုဖမ်းဆီးလောက်တဲ့ဟာတွေမဟုတ်ဘူးပုံမဆိုးွားတာကတော့တွေ့သည်မလူကိုဖမ်းဆီးပြီးတေတံဆိုတဲ့အမှုကိုမြင့်မြင့်မားမားချမှတ်လိုက်တဲ့အချက်တွေကတကယ့်ကိုကျွန်တော်တို့လူခွင်ချိုးဖောက်မှုအချက်တွေဖြစ်ပါတယ်တရားဥပဒေမှာဆွေရိုးစကားရှိပါတယ်အပြစ်ရှိတဲ့သူတရားလွတ်မြောက်နေအောင်တော့အပြစ်မရှိတဲ့သူတယောက်ကိုမှားယွင်းတရားစီရင်ခြင်းကပုံမဆိုးွားသောအချက်ဖြစ်တယ်လို့ပြောကြချက်ရှိပါတယ်ဒီကိစ္စမှာဆိုလို့ရှိရင်တော့ညီကို၄ယောက်စလုံးဒါအပြင်တေတံပေးမှုခံနေပြီးတော့တေတံစီရင်မှုဘယ်အချိန်စီရင်ခံရမလဲစောင့်စားနေရတယ်တော်တော်များများကအပြစ်မရှိတဲ့လူတွေဖြစ်နိုင်ပါတယ်အပြစ်မရှိကြောင်းလဲခုခံကာကွယ်ပိုင်ခွင့်ရှိပါတယ်ရှေ့နေတွေကလည်းဒါကိုခြေပကာကွယ်ပြီးတော့တက်တေထောက်ပြလို့ရပါတယ်ဒါပေမဲ့ခိုင်လုံမှုမရှိဘဲနဲ့ဖမ်းဆီးမှုတွေဒါနဲ့ပတ်သက်ပြီးတော့တကယ့်ကိုစိုးဝါးလာတဲ့အမြင့်ဆုံးတေတံကိုအလွယ်တကူချမှတ်နေတာကတော့စစ်ဘက်ဆိုင်ရာတရားရုံးများပဲဖြစ်ပါတယ်စစ်ဘက်ဆိုင်ရာတရားရုံးများကအပြစ်မရှိတဲ့သူကိုတေတံချမှတ်ဖို့ဖွဲ့စည်းထူထောင်ထားတဲ့တရားရုံးတွေမဖြစ်သင့်ပါဘူးပြည်သူတွေရဲ့တရားရေးဆိုင်ရာအခွင့်အရေးတွေနဲ့တကယ့်တိကျမှန်ကန်သောတရားဥပဒေကိုစောင့်စည်းသောတရားစီရင်မှုမပေါ်မချင်းဒီလိုအဖြစ်ပြက်တွေဆက်လက်ဖြစ်နေမှာဖြစ်ပါတယ်ဒါအတွက်ကြောင့်မလို့တရားရေးဆိုင်ရာမန်တိုင်နေပုံမှုအားကောင်းမှု
အယက်သားတရားစီမှုတွေပုံမအကောက်မှုဆက်လက်ကြိုးပမ်းဆောင်PPTV ကမြန်မာနိုင်ငံဆိုင်ရာအစီအစဉ်ကောင်းတွေကိုရည်စည်တင်ဆက်ပေးနေရှိပါတယ်။ PPTV ကထုတ်လွှင့်တင်ဆက်ပေးနေတဲ့အစီအစဉ်တွေကို PPTV ရဲ့တရားဝင် YouTube Channel ဖြစ်တဲ့ youtube.com/c/PPTV မြန်မာကို Subscribe လုပ်ကြည့်ပေးကြရခြင်း။တော်လိုက်ကိုတစ်ရက်တအားဖုန်းကိုပြည့်ပေးနိုင်ခြင်းကြောင့်သတင်းအောင်ပါလိုက်ပါရခြင်း။စိတ်ရကလစ်တွေနဲ့တော်လိုက်ကိုနိုင်တဲ့ဘက်ကထိတ်ဆက်အားဖြစ်လိုက်ကြအောင်ပါ။အရေးတော်ပုံအောင်ရမည်။